ကဲငယ်ချင်းအားလုံးမင်္ဂလာပါနော်ဒါကတော့ဘောဝင်နေချစ်တာလေးနည်းနည်းများသွားပြီဆိုတော့ငယ်တို့တခြားလေးကြည့်မယ်နော်နည်းနည်းလေးခဏလေးတွေပြက်တာလေးတွေရှိတယ်ဘာလို့ဆိုကလန်နဲ့ဘောဝင်မသုံးတာလေကျွန်တော်တို့ကလန်နဲ့ဝယ်ရတာခက်လို့ပါလို့နော်ကဲအားလုံးငယ်တို့ကြည့်အောင်ရဖိုင်ရှိအောင်ဘရိတ်3993ဘရိတ်နဲ့နော်ဘရိတ်နဲ့3993ဘရိတ်နဲ့ဘရိတ်နဲ့ဒီမှာလဲ895ဘရိတ်နဲ့နော်ဘရိတ်နဲ့လို့ဖြစ်လိုက်တာနဲ့တဲ့991ဆိုရယ်991ဆိုခဏလေးနော်9ခုတည်းဆိုကလည်းကိုက2022ခုနှစ်မှာပြတာနော်22ခုနှစ်မှာဗရိတ်2020ဆိုတော့သူက23မှာဒီ9ခုတည်းဆိုကလည်းကကြာပေးရမယ်တဲ့နေ့ဥမှာကြာလို့ရှင်တာနော်ကျန်တဲ့ကနေကျန်တဲ့ကြာလို့ရှင်ဘူးသူက22မှာဖြစ်ခဲ့တဲ့တော့ဗရိတ်9တိကိုဆိုပဲလေတွေကနေ့ဥမှာ2023မှာလာကြာပေးရဲ့တဲ့ဒီမှာ895ဗရိတ်နှစ်ဖြစ်လို့တော့နှစ်9ခွန်ဆိုရယ်နှစ်9ခွန်ဆိုကလည်း2025ဆို2026နှစ်ဦးမှာလာကြပေးရမယ်တဲ့။မဲ9ခွန်နဲ့ဆိုလို့တကယ်တော့လာကြပေးရနော်။ဒီမှာ9တိကိုဒီမှာတိတ်ကိုကြရတယ်ဒီမှာ9ကိုကြတယ်။9တိကိုကနေပြီးတော့9တိကိုကဗရိတ်5ပြီးတော့ဗရိတ်6 5 6ဗရိတ်ညီကိုပြရတယ်အမ4တိခွန်လာတယ်။ဒီမှာဗရိတ်ခွန်စောနှစ်ခွန်ကို8ဗရိတ်ခွန်ဗရိတ်ညီကိုပြရတယ်အောက်မှာလာမယ်ကနေ3ချိန်မှာလာတယ်ကနေဒီမှာကျတော့3ချိန်မှာလာကနေ4တိခွန်နဲ့4တိခွန်ကဘယ်ကလာတယ်ကနေလို့ဆိုတော့အဲ့2020နှစ်ထဲကလာတယ်ကနေမှာတဲ့2020နှစ်ထဲကကြာခဲ့တဲ့ကနေမှာ4တိခွန်နော်4တိခွန်ဒါကျွန်တော်တို့က2020ခုဒီ26 3ချိန်မှာကြာမယ်ကနေလေးကိုဒီတိုင်းပဲလာဘယ်ကလာမလို့ဆိုတော့2025ထဲကြာခဲ့တဲ့ကနေအဲ့ဒါကျွန်တော်ဘယ်လိုဖမ်းတယ်ဆိုခုနကကျွန်တော်ပြောခဲ့နော်9တိကိုဗရိတ်နှစ်ဒီမှာနော်9တိကိုဗရိတ်နှစ်3993ဗရိတ်နှစ်တော့9တိကိုဒီနေ့ဥမာကြာပြီဒီ3ချိန်မှာကြာမယ်ဆိုတော့ဒီမှာဗရိတ်နှစ်ခံခဲ့ရနော်ဗရိတ်နှစ်ခံခဲ့တဲ့အဲ့နှစ်ထဲရကနေမှာတဲ့4တိကိုဆိုတဲ့လေးက3ချိန်မှာကြာတယ်ဘယ်လိုကြာတော့ဆိုကျွန်တော်ခုနဗရိတ်နှစ်ဆိုဒီမှာခွန်းနှစ်ပါတဲ့ခွန်းနှစ်ရဲ့ဘေးရကနေမှာတဲ့ဟုတ်ပြီဒါတွေမလုံလောက်သေးဘူးဒီမှာ9တိခွန်ခွန်းနှစ်ရဲ့ထဲမှာဆိုရင်နှလုံးပေါင်းက4ပါတဲ့နော်ဒီနှလုံးပေါင်းက4ပါတဲ့ဒီနှလုံးပေါင်းက1ပါတဲ့ဒီနှလုံးပေါင်းကခွန်ပါတဲ့ခွန်1 4နော်ခွန်1 4ဆိုတဲ့ကဏ္ဍလေးကခွန်းနှစ်ရဲ့ဘေးမှာပြုတ်ကျပေးပါတယ်အဲ့ပြုတ်ကျတဲ့ကဏ္ဍလေးက3ချိန်မှာ4တိခွန်ဆိုပြီးတော့လာပေါက်ပေးပါတယ်တဲ့နော်ဒီနေ့ကျွန်တော်ကြီးကဲနောက်တစ်ခုကကြတော့ဒီမှာလဲ2026ကျတော့ဘယ်ကကဏ္ဍ2025တဲ့ကဏ္ဍတစ်ခု2025တဲ့ကဏ္ဍတစ်ခုဆိုတော့ကျွန်တော်တို့ကခုနလိုပဲခွားနှစ်ရှာမယ်ကျွန်တော်ရှာပြီးတော့ငယ်ချင်းတို့ဆက်ရှာချင်းကြည့်တယ်အောင်ကျွန်တော်တို့မတွေ့တော့ဒီတစ်ခွက်ပဲတွေ့တာဒီမှာအဲ963ဆိုတဲ့ကဏ္ဍလေးပါတဲ့ပြမလုံးဆိုဒီမှာခွားနှစ်ပါတဲ့နော်66ဆိုခွားနှစ်ထဲမှာလည်းအသေးဘူးတဲ့ရှင်းလုံးပေါင်း6ပါတဲ့ရှင်းလုံးပေါင်း6ရှင်းလုံးပေါင်း5ရှင်းလုံးပေါင်း1 5 6 sorry ရှင်းနှလုံးပေါင်း3ပါတဲ့ရှင်းနှလုံးပေါင်း5ပါရှင်းနှလုံးပေါင်း6ပါတဲ့963ဆိုရယ်က963ကိုပြုတ်ကြတဲ့ကဏ္ဍလေးကဒီချိန်မှာလာကြပါမယ်တဲ့ကျွန်တော်က963ဆိုတဲ့ကဏ္ဍလေးပါနော်စာပြီးပါနော်မြန်ရောโอเคလက်ကြည့်အောင်ဒီမှာနော်မြန်နော်ရှင်းနှလုံးပေါင်းခွန်နဲ့ခွန်ရဲ့ပါခွန်ရဲ့နက်ခတ်3ကြရတယ်ရှင်းနှလုံးပေါင်း3ကြအဲ့ရှင်းလုံးပေါင်းခွန်းတဲ့က3ကြဒီ3ခွန်တွေက3ခွန်ပြီးရှင်းနေနောက်တစ်ချိန်ကျော်မှလာကြပါတယ်နော်အဲလာကြတဲ့ကဏ္ဍလေးကဒီနေ့သူ့ရဲ့နောက်နေ့ဒီနေ့ဇောင်းရဲ့အောက်မှာလာကြပါတယ်တဲ့3ခွန်ဆိုရပြီးတော့3ခွန်ပြီးရတယ်ဘာကဏ္ဍလေးလာတော့ဆိုတော့940ဆိုတဲ့ကဏ္ဍလေးလာပါတယ်နော်ရှင်းလုံးပေါင်းခွန်ပါဝါခွန်တဲ့က3ညပြဖြစ်ခဲ့တဲ့ဒီ3ခွန်တွဲလေးရဒီ3ခွန်တွဲနဲ့အပြီးရှင်းလာပါတယ်အဲ့ဒါလေးကနောက်ထပ်တစ်နှစ်ကျော်ပြီးမှသူ့ရဲ့ဇောင်းမှာလာကြတယ်လာကြပြီးရတယ်940ဆိုကဏ္ဍလေးလိုက်ပါတယ်တဲ့ကြည့်မယ်နော်ရှင်းနှလုံးပေါင်း6ပါတဲ့ရှင်းနှလုံးပေါင်း6နဲ့က9ပါတဲ့ရှင်းနှလုံးပေါင်း9နဲ့ပြန်ကြရတယ်အဲ့9ကနှစ်ခွန်တွဲဖြစ်ခဲ့တဲ့နှစ်ခွန်တွဲလေးကနှစ်ခွန်ပြီးနေတဲ့တပင်ကျော်မှာလာကြပါတယ်တဲ့အဲ့လိုကြာပြီးရတယ်ဒီနှစ်ခွန်နှစ်ဆိုကဏ္ဍလေးကနောက်နှစ်သူ့ရဲ့ဇောင်းအောက်မှာတစ်နှစ်မှာလာကြပါတယ်အဲ့ဒါပြီးရတယ်934လို့ကြာပါတယ်တဲ့နော်တကယ်ကြီးလို့အဲ့လိုကြာမယ်ဆိုရင် तू ကနှစ်ခွန်နှစ်ဆိုရင်နှစ်ပိတ်နဲ့ကြာပြီးမှ934ကြာတယ်နော်ဒီမှာလဲ3ခွန်ဆိုကဏ္ဍလေးကခွန်ပိတ်ဆိုပြီး934ကြာတယ်နော်အဲ့တော့ဒါပထမကပြန်သွားရင်နော်3ခွန်ကနေပြီးတော့ကျွန်တော်တနေ့သွားလိုက်မယ်တနေ့ဇောင်းရွှေ့မှာနော်တနေ့ပြီးတော့ရှင်939ခွန်ပါတဲ့ဒီမှာကျွန်တော်ခုန2ခွန်ရခဲ့ရနော်2ခွန်နဲ့ဇောင်းရွှေ့လိုက်မယ်939ခွန်ပါတဲ့ဟုတ်ပြီကျွန်တော်939ခွန်ပြီးသွားပြီနော်939ခွန်ပြီးသွားတယ်သူကနေပြီးတော့ဘေးကိုယူသွားမယ်1 2 3 4 593နော်1 2 3 4 593ရဲ့ဘေးမှာကြားတဲ့ကဏ္ဍတွေက935ပါတဲ့နော်1 2 3 4 4ချိန်မြောက်953ရဲ့တခွင်ကျော်မှာကြားတဲ့က935ပါတဲ့
ကျွန်တော်တို့939ခွန်ပြီးခဲ့ရင်နော်ဒီ939ခွန်ဒီနေ့3 4 593နော်ခုနကကဏ္ဍနဲ့တူရနော်593အဲ့ကဏ္ဍလေးရဲ့တပင်ကျော်မှာကြားမဲ့ကဏ္ဍလေးပါတဲ့အဲ့ကဏ္ဍလေးရဲ့ဘယ်ရလာတဲ့ကဏ္ဍလုံးနဲ့ဆိုတော့593နော်ဒီမှာ953ရဲ့တပင်ကျော်မှာကြားတဲ့935တဲ့935ကနေတော့ဘေးကတ်ရင်ပဲဒီနေ့3 935ရဲ့နောက်တစ်နေ့မှာထွက်တဲ့ဘေးကနေတော့1 2 3 5 90ဆိုကဏ္ဍလေးတက်ပေါက်ပြီးပါတယ်တဲ့နော်ငယ်ချင်းတို့ကျွန်တော်ခုန395ရောက်ခဲ့နော်ငယ်ချင်းတို့395နေတော့ဒီဘက်မှာကြာမဲ့ကဏ္ဍလေးကသူ့ရဲ့ဘေးကနေပြီး1 2 3ဆိုတော့563ဆိုတဲ့ကဏ္ဍလေးပါတဲ့နော်ငယ်ချင်းတို့ထိုင်းရှိမှာမို့ကျွန်တော်နှစ်ခါလေးမပြရတာနော်ငယ်ချင်းတို့ဟွာလို့ရင်ပြီးလို့ရှိရင်တော့ကိုယ့်အကူနှစ်ခါလေးပြန်ကြည့်လိုက်ပါနော်ကလန်နာလေးရှိတော့ပိုကောင်းတယ်နော်အဲနှစ်ဆိုင်ရှိပါတယ်ကျွန်တော်ပြတာမကြည့်အောင်နော်နောက်တစ်ဆိုင်89တက်လို့ဖြစ်တယ်နော်89နှစ်လို့ဒီနေ့3 4 5 5နှစ်မြောက်မှာ4တက်6လို့ကြာနော်89နဲ့ဆက်မလို့ဒီနေ့3 4 5နှစ်မြောက်မှာ4တက်6 4တက်6လို့ရင်မရဘူးတဲ့ဒီမှာ6 4တက်လို့ဖြီးခဲ့တဲ့ကဏ္ဍကအကဏ္ဍကိုလာပေါက်ပေးရတယ်4တက်6ဆိုကဏ္ဍလေးနော်ဒီမှာဆိုရင်လည်း198နော်198ခဏတူတူပဲနော်198ဒီနေ့3 4 5 4 6တက်နော်4 6တက်ဆိုလို့မရဘူး146လို့ဖြီးရအောင်မယ်နော်146လို့ဖြီးမှဒီမှာကြားတဲ့ကဏ္ဍလေးပါတဲ့နော်ငယ်ငယ်လေးအဲ့လိုပဲဖြီးပြီးတော့လို့ရှိရင်တဲ့မနော်198 4 6ကနေပြီးဆက်သွားမှာဒီလိုရေးလိုက်တယ်မနော်4 6ကနေပြီးတော့4 6ကနေပြီးတော့တစ်ချိန်နှစ်ချိန်သုံးချိန်လေးချိန်ငါးချိန်6ချိန်9ချိန်ထိရှိမယ်နော်ငယ်ငယ်လေးအဲ့4 6ကနေ9ချိန်ရှိမယ်4 6ကနေပြီးတော့တစ်ချိန်နှစ်ချိန်သုံးချိန်လေးချိန်5ချိန်6ချိန်9ချိန်နော်9ချိန်ကနေဆက်ထက်တယ်မယ်9ချိန်10ချိန်10ချိန်9ချိန်10ချိန်17 12 13 14ချိန်မှာ963ပါတဲ့နော်ငယ်ငယ်မနော်4 6တင်နော်4 6တင်ဖြုတ်ပြီးတာနော်ဒီမြဲ9ချိန်ဒီနေ့3 4 5 6ခွန်နေပဲဆက်တက်တယ်မယ်8 9 10 11 12 13 14ချိန်မှာကြာမယ်ကဏ္ဍဒီ963ပါတဲ့နော်ငယ်ငယ်လေးโอเคကျွန်တော်ပရိလေးပါတစ်ခါချုပ်မယ်နော်9ခွန်းလို့တဲကြ3ခွက်ပဲရှိနော်9ခွန်းလို့ကြာတာဒီမှာ9နှစ်ကြာသူ့အောက်ချိန်မှာကြာတယ်ကဏ္ဍတစ်ချိန်ကျော်မှာကြာတဲ့ကဏ္ဍဒီ brain နစ်ပါတယ်နှစ်နော်စီးနေလိုက်တော့နော်9ခွန်းနေပြီးတော့တပင်ကျော်မှာ brain နစ်9ခုနှစ်ဆိုတော့ကတကယ်ကြားရတယ်သူ့ရဲ့တပင်ကျော်မှာကြားရတယ်ကနေ braid 3နှစ်3ဒီမှာဆိုရင် braid 4နော်ငယ်ချင်းတို့ braid 4 okay ကဲလိုက်တော့တော့ငယ်နော်ဒီမှာ8ဒါလည်း96 696နော်ဆိုရင်898ဆိုရင်89ရောက်88မှာ669 5 braid 5 5ပါပါ3ရပါတယ်နော်ငယ်ချင်းတို့958 958ဆို8ပါတယ်8ပါပါ3ပါတယ်နော်ငယ်ချင်းတို့ဒါမှကျွန်တော်ခွန်306လေးပုံနေလိုက်ပြီနော်6ခွန်6ဆိုရင်9ရဲ့ပါဝါဆိုရင်4ပြိတ်ပါတဲ့နော်ငယ်နော်ဒါဆောင်းရွှေရနော်နောက်ခုတော့တဲသွားမယ်ခွန်9တယ်နော်ခွန်9 9 9 8ခွန်9ရဲ့ပါဝါ3ရပါတယ်3ရပြိတ်ပါတဲ့ထပ်သွားမယ်4 5 9ဆိုတော့8ပါတယ်8ရဲ့ပါဝါ3ပြိတ်ပါတဲ့3ရခွန်နှစ်ဆိုတော့3ည9နှစ်ဆိုတော့ဒီမှာနော်ခါ3 3ည9နှစ်ဆိုတော့9ရဲ့ပါဝါ4ပါတဲ့ပလိလေးနဲ့ချုပ်ပါတယ်တဲ့အဲ့ကနမှာဆိုရင်တော့963အဓိကမင်းကတော့963ရန်တော့990နော်990တော့တွေ့တယ်နော်အကောင်ကအဓိကကြိုက်တာတော့ကျွန်တော်တော့963ပါပဲနော်တကယ်ချင်းတော့အားလုံးကံကောင်းကြပါစေမင်းကွက်ကတော့ဒီကွက်ပါတကယ်ချင်းတော့963ပါအာထိုးရင်ထိုးကြပါအာထိုးရင်တော့မမဟုတ်ထင်တာပဲနော်တော့ဒါမိန်ဖိုင်ပါပဲဗျာအားလုံးကံကောင်းကြပါစေကြက်တဲ့လူကြည့်ပါဗျာမကြက်တဲ့လူကြော်တော့ပါအမြင်မတူတဲ့လူကတော့ပဲအမြင်မတူပါလည်းရှိမှာပေါ့နော်ကဲအားလုံးကံကောင်းကြပါစေ